Mengla Shido Nanigan Chipazi, Piatking at Cheese Rogo Chimon Bari, Cheese Rojam General August Lan Nasacha Yaniti Yoshi Lababi, near Sentai Jishu Dotumia, Ning the Chen Hedwa, Jamaji, Bibia, Kim Wiji, Piatkin Tan Obama, the Yabasi, Nagodo Saka Jabasu, Shimsha Chizu de Mare, the Green Nanija Mediasga di Sausia Chisiba, John of Yora Tekoro Biojin, the Chisiba, Jishu do Ah Longo Gangji Biba, the Kishu Nama Apshis down here, we have a repia, Ami. Piatkin yet, Chizrogo Chimo Mare, General Prophet Iliane, Ilisha Pugate, Ambo and Amelikanari Lilara, Prophet Ilia, Prophet G. Ilia, Bilokera, and Amelikana, Kwanaku, Prophet Ilisha Bilokera, and Amelikana, Saligu Chibar. Arodrusi had been Nayo Baumi Bilokera, and Amelikana, Nasataku Chibar. Eddie Nasataku Major, Prophet Ilia Bilokera, Kwanaku Lila, gave B. Aula Prophet Ili Shep located in Amelikana, Saligu Madini, Saligu Miangu Lila Mamshit. Our Pyojana Dini the Ganza Nigon Choma, Shepari. Eddie Saligu Mian Amelikana Bali, so Ili Shep a Yogu Tiwi. They do the U at the Pian Shengedi. Prophet Ili Shep a Yu Tibi Ore. They do the Pian Shen. Around Mizia Migwan, Prophet Ili Shep a Yogu Tibi, they do at the Shenes or. Prophet Elisha attention needed Prophet Elisha TV that Bianchanam Hobu. Any chamber, Prophet Elisha, TV or Tanicha boy. TV Tanicha and Chimane, not clear to the yoga. I see one a Prophet Elisha, a yo TV tatai. Get out of Jerry Ginian Elila, Mopsy. Lea can he sat down and say and a set it? No. Elisha, the Jojang will come in man now, Nedwe. I would generally jump by Garo Bura Shene. Elisha TV, Tanijavi, be it. Now Ned wins a rock. Tanishi Dobby. The Jujan can be Dobby. Elisha the Dobby. Elisha TV, Tanijam of Shedip Shipyard. Who generally digging in Elilama. Eddie Elisha the Jubi, Tanija, though car, and Moma Tataru, the Idrila be good tight la jai. Moma Bia Ludigare, Idrila be good la tight. Mobas or Geralundi de Dime, Lotta do the meat chin and mabi, muire, kali, erita, a muri, moba muri, Ezro cella type. Aro Zabana chara, chama, sipwe, chama, Zabana chara, they cut. But on a so gentleman makes with mamma do popicani de chay. Aro Zabana do chara, le, sipin in a chin, Zabana chara, Zabana do the real, yandrita, elo chimu. Our mama done it either glab done it, sipping it a chima, Ludiago, Zabana watcher. Our watcher come, get pummy, either la Ludi, Ludiago, the Jews in way. Mama da ladigo mean you a long go, Ilisha, thin giant duenama, chata yai. They thought to the outdo yogi, Ilisha, a yogo, tidoka, a tapian shen the pim, matatai, ami. Our Zabana watcher a chima, mama da pretty la roha. Savannah Dochare Dulia Tru Mavi or Hua Pika Masulu. I did there do yet alone, Elisha. They do it, Elisha, Dinayama, cannot have you or draw a bone. Mobataka, Joe, Warachi, Magang, Aru Zavana Chamasu, Gigaida, Zavana Chaziamlu, I did it what Tata in it. But Lutata Nale, I did what Elisha, a youth, what TV Tata. Allow our own, sir, come. Chansa to Loma Tiredu de Yau ye a yogo. Now Tiredu de Yoga TV Tatine Suraga Ilisha de Yavishi. A onze. Now the king shook it over Biole. Now go young on duare and a pudo mugu pume, tutta yi gi do mugume. Gi do mugu. Piake mo yone ili sheha, tu a joa pi piake a gi de pupuzia. A onzia. Tamaoma tirani shena, don jay shi. Tamadema tirani shena, chok jay shi. Janaroma tirani shena, go jay shi. Eri go jay ma. A good jarulli lare, a jawya, the jay ba wim shi. Ili she, you tibi, ludia tatai. Aro senza zia, ili je le di nida. La chare du le di nida. Jojina nale ambioino.
တည်တဲ့သူချင်းချင်းမြဒါပေမဲ့တည်တဲ့သူချင်းချင်းမှာဒီလာချတဲ့သူလူသေးကဘာမှမထူးကြောက်ဗျအီလိရှဲအယိုးကထူးခြားနေတည်ပေမဲ့သူ့ယိုးကြီးကထူးခြားနေဘာကြောင့်လဲဖယားနဲ့ပတ်သက်မှုရှိလို့အဲ့တော့ဒီကနေ့ချက်သောညီကိုမောင်မဖယားနဲ့ပတ်သက်မှုရှိတဲ့သူကလေသူ့ရဲ့ခန္ဓာစိတ်ပိုင်းတစ်ခုချင်းစီမှာထူးခြားမှုရှိတယ်အာမင်ပြန်ပြောမယ်ဖယားနဲ့ပတ်သက်မှုရှိတဲ့သူကသူ့ရဲ့ခန္ဓာကိုယ်စိတ်ပိုင်းတစ်ခုချင်းစီမှာထူးခြားမှုရှိတယ်အီလိရှဲဘုရားနဲ့ပတ်သက်တော့သူအယိုးတောင်ထူးခြားတယ်။သူ့အယိုးသေတဲ့သူကလာထိပ်ပြီးထထိုင်နေတယ်။အံ့ဩစရာကြီးတည်းကြီးက။ဘယ်လိုမှမဖြစ်နိုင်ဘူး။ဘယ်လိုမှမဖြစ်နိုင်ဒါပေမဲ့ဖြစ်တယ်။သေတာချင်းတူတူတောင်မှတမူထူးခြားနေတယ်။အီလိရှဲကဘုရားနဲ့ပတ်သက်တယ်။အဲ့တော့ဘုရားနဲ့ပတ်သက်တဲ့သူရဲ့အယိုးမှာတော့မျှော်လင့်ချက်ရှိတယ်။နောက်ဒီကနေ့ချက်တော်ညီကိုမောင်မများသင်ကမသေးသေးပါဘူးတင်အသက်ရှင်နေသေးတယ်အဲ့တော့တင်ရဲ့ဆူတောင်းချက်တွေအားလုံးကမျောလင်းချက်ရှိသေးတယ်မိတ်ဆွေသေသွားတာတောင်မှအယိုးထိပ်ပြီးထထိုင်အောင်တော့ဖျားလုံနိုင်တယ်တင်အသက်ရှင်နေသေးတယ်တင်မှာအများကြီးမျောလင်းချက်ရှိတယ်အဲ့တော့အသက်လွတ်လျှောက်တွေးပြီးစိတ်တက်မကြနဲ့အားမငယ်နဲ့စိတ်မပူနဲ့ဖျားသားမီသေသွားတဲ့လူတွေအယိုးထိပ်ပြီးအခြားလူကထထိုင်နေအသက်ရှင်တော့အောင်စရာကောင်းတည်တာချင်းတူတူတည်တာတော့တူတူပဲဒါပေမဲ့ကိုးခွေတာကွာတယ်ဗျအီလိရှဲအသက်ရှင်နေဖျောက်ကိုးခွေတယ်ဟိုနှစ်ယောက်နောက်လူတွေကတော့သူအသက်ရှင်နေဖျောက်ကိုးခွေတာလည်းဖြစ်ရင်ဖြစ်နိုင်တယ်ဒါမှမဟုတ်လည်းအခြားကိုးခွေမှုလည်းဖြစ်ရင်ဖြစ်နိုင်တယ်ဒါပေမဲ့ပတ်သက်တာချင်းအញ្ញံကွာတယ်အီလိရှဲကဖျားနေအញ្ញံပတ်သက်တော့အဲ့အယိုးမှာကွာတကူရှိတယ်တော့ဒီကနေ့ဖျားနေပတ်သက်တဲ့သူကအယိုးထိတကူရှိတယ်ဆိုတော့အဲ့ဒါနောက်လာချတဲ့အခါမှာလေတကယ်စဉ်းစားရင်ဒီလူတွေကိုလာချတဲ့အခါမှာဒီအီလိရှဲရဲ့အလောင်းသားမှာလာချတော့ပြောချင်တာအီလိရှဲသင်္ချိုင်းသားမှာလာချတော့ဒီအီလိရှဲရဲ့အယိုးနဲ့ထိပြီးတော့အသက်ပြန်ချင်တော့အဲ့လူတွေရဲ့မိသားစုဘယ်တော့ပြောမလဲဘယ်တော့ပြောမလဲတေရာနေပြန်ရှင်လာတယ်ဆိုဟာမပြောပဲဘယ်နေမလဲပြောတာဗောအိမ်မှာတိတ်ချစ်တဲ့မိဘညီကိုမောင်မပုံတော်ဝင်စားရင်ငိုလိုက်ကြတာခြေခွဲတာပေါ့လူလေလူဆိုတော့ငိုတက်ပါတယ်ဒါပေမဲ့ကျန်းစာတော့ပြောပါတယ်ငိုပါတဲ့ဒါပေမဲ့မျောလင့်ရမဲ့တဲ့သူကဲ့သို့တော့မငိုနဲ့တဲ့အဲကျန်းစာအဲ့လိုပြောရတယ်ငိုလို့ရပါတယ်ငိုပါတဲ့ဒါပေမဲ့မျောလင့်ရမဲ့တဲ့သူလို1နဲ့ပတ်လက်ပြီးဟာတစ်စလုံးပြန်မတွေ့တော့မယ့်ပုံစံမျိုးနဲ့မငိုနဲ့တဲ့ကျွန်တော်ကပြန်တွေ့တော့မယ့်ပုံစံနဲ့ငိုရမှာအဲဒါကျန်းစာပြောတာဟိုတနေ့ကောင်းဝင်မှာပြန်တွေ့မှာအုပ်တော့စခဏခွဲတာပြန်မတွေ့တော့နဲ့မဲ့သူလိုမျိုးဟာအုပ်အော်တောင်းနေအဲ့လောက်ကြီးမငိုပါနဲ့တဲ့ရှင်ဘောလူကပြောတာညောင်လင်းချက်ရှိတဲ့သူကဲ့သို့ပဲဝမ်းနေပါတဲ့အခုလေဒီအေးလိချက်ယူနေလာထိပ်ပြီးအသက်ရှင်နေသူရဲ့မိသားစုဘယ်လောက်တော့ပြောမလဲစဉ်းစားကြည့်ဟာပျော်လိုက်မယ်ဖြစ်ချင်အဲ့တော့ဒီလာချတဲ့သူကတကယ်ညောင်လင်းရမဲ့နေတာဒါပေမဲ့မျောလင့်ချက်ရှိတဲ့သူပြောချင်တာအီလိရှဲကမျောလင့်ချက်ရှိတဲ့သူသာဝရကာလဖျားနဲ့သွားတဲ့သူအဲ့ဒီသူနဲ့သွားထိတော့မျောလင့်ရံပြန်ဖြစ်လာ။နောက်ဒီနေ့လောကကြီးမှာမျောလင့်ရံမဲ့နေတဲ့သူတွေကဖျားသားမီးတွေနဲ့တို့ထိရင်ဘာပြန်ဖြစ်လာလဲ။မျောလင့်ချက်တွေပြန်ဖြစ်လာ။နောက်ဒီနေ့ကျွန်တော်တို့ကဖျားသားမီးဆိုတဲ့ရဲ့မျောလင့်ချက်တွေကိုကျွန်တော်တို့ကဘာဖြစ်လဲ။ဟာသူများလို့ဟာကိုယ်မှမျောလင့်ချက်မဲ့တဲ့ပုံစံလို့အသက်မရှင်ရဘူး။ကိုယ်မျောလင့်ချက်တွေအများကြီးရှိတယ်ကိုကသာဝရကာလသွားမယ်သူလူမျိုးသက်ရှင်ရမှာကိုကဟိုကွာမယ်တော့ကျွန်တော်ရဲ့မျောလင့်ချက်ရှိတယ်ကျွန်တော်မှာဖခင်ရဲ့သက်တည်ရှိတယ်ဖခင်ရဲ့တကူရှိတယ်ကျွန်တော်ဖခင်သားသမီးမှာဖခင်ရဲ့တကူသက်တည်ရှိပြီးသားဖခင်ပြောပြီးသားပဲငါ့နာမောက်အမိပြုတောင်းတောင်းတဲ့တိုင်းကပေးပါတယ်သူအီလိရှဲအဲ့သေးတဲ့သူထတောင်းတာတော့မဟုတ်သေးဘူးနော်အီလိရှဲသေးတည်နေပြီအီလိရှဲဝိညာဉ်ကောက်ငင်ရောက်နေပြီဒါပေမဲ့သူအယိုးကိုထိပြီးဟိုလူကထထားတယ်ဘလောက်တော့အောင်အောင်စရာကောင်းလားတအားတောင်းနေစင်မဟုတ်သေးဘူးနော်ထိတဲ့အစင်မရှိသေးတာတောင်းတချို့ကဘာလုပ်လဲဟာလက်တင်ပြီးဆူတောင်းခံတာအာလက်တင်ပြီးဆူတောင်းပေးပါအဲ့ဒီကောင်းချီလိုခြင်းလို့ပါယာကုပ်မသေးခင်မှာယောသက်ကသူ့သားနှစ်ယောက်မနာရှေနဲ့အေဖရိယုံသူ့အဖေရှေ့မှာလက်တင်ပြီးကောင်းချီပေးခိုင်းတာအလကားမဟုတ်သူ့ဖေယာကုပ်ကသိပ်ပြားချကိုးတာအဖေရောက်သားနှစ်ယောက်လက်တင်ပြီးကောင်းကြီးပြီးအဖေရဲ့ကောင်းကြီးလိုချင်တာအဲ့အယိုးထိတယ်ဆိုတော့ပြောချင်တာ test တော့တာ
အဲ့ထိတာနဲ့တော့တကယ့်အောင်အောင်စရာအခုလည်းလက်တည်းမိဆူတောင်းကောင်းကြီးခံယူတာတကယ်ပဲသူသားမနာရှင်နဲ့အေဖရင်ကိုယာကုပ်ကကောင်းကြီးပေးတဲ့ခါသူ့မိတွေပေါ့တကယ်ကောင်းကြီးဖြစ်တယ်အခုတောင်းတာတော့မဟုတ်ထိတဲ့ဆင့်နဲ့တော့ဖြစ်နေတာဘလောက်အောင်အောင်စရာကောင်းတယ်ဒါပေမဲ့ဖယားလူစစ်မှန်အဲ့လိရှာဖယားလူစစ်မှန်တဲ့အခါမှာသူတည်တော့သူအယိုးထိတာသူမှပြန်ရှင်တယ်ဖယားနဲ့ပတ်သက်မှုမရှိရင်တော့မတည်တဲ့သူဟာထိတာနဲ့တော့တည်သွားနိုင်တယ်တချို့ဖယားနဲ့ပတ်သက်မှုမရှိတော့ဟာသူနဲ့တွေ့မှအသက်ပြောက်သွားတယ်ဆရာရဲ့အဲ့လိရှာကြတော့မဟုတ်ဖယားနဲ့ပတ်သက်မှုရှိတော့တည်တဲ့သူဟာသူနဲ့တွေ့ထိတဲ့အခါမှာအသက်ပြန်ရှင်လာတယ်တော့အောင်အောင်ဆရာကောင်းတောင်းဒီကနေ့ကျမ်းစာထဲမှာမဖြစ်နိုင်တဲ့အရာတွေကိုဖယားသခင်ကသူရဲ့လူတွေနဲ့သူသက်တည်ထူထားတယ်။ဒီကနေ့စေုံလဲအားပေးခြင်းနဲ့တရားဖျားသားသမီးဖြစ်တယ်။တင့်အိမ်မှာမဖြစ်သေးတဲ့အရာတွေကိုတနေ့ဖျားကအဲ့လိုသက်တည်ထူခြင်းတာဖြစ်တယ်။တောင်းတရားယုံကြည်ခြင်းနဲ့နေ့တိုင်းသက်ရှင်ရမှာဖြစ်တယ်။တောင်းအီလီရှဲဟာအီလီယာနဲ့မတူသူကနမိတ်လက္ခဏာ14ခုလုပ်တဲ့အခါမှာအဲ့ဒီနမိတ်လက္ခဏာတော်တော်ထူကြတယ်။အယူထိပ်ပြီးပြန်ရှင်းတယ်။ကျန်းစာမှာအယူနဲ့ပတ်သက်ပြီးတော့ထင်ထင်ရှားရှားအများကြီးရှိတယ်။အဲ့ထက်ကနေ၄မျိုးပြောပြနံပါတ်1အယိုးကထမြောက်ကျမ်းခန်းကြီး73အငယ်19ကိုဖတ်ကြည့်ဒီယောသက်ရဲ့အယိုးကိုယောသက်ရဲ့ညီကိုတွေကယောသက်တည်ပြီးနှစ်ပေါင်း430ကြာသွားပြီနော်ယောသက်တည်ပြီးနှစ်430ကြာသွားပြီယောသက်ကအဂုတုပြည်မှာတည်တာအဲ့ဒီအယိုးကိုသူတို့ယူပြီးမောရှေလက်ထက်မှာခါနန်ပြည်ခေါ်သွားတာဘာကြောင့်လဲဆိုတော့ယောသက်ကမှားတာသူညီကိုဆက်ဆက်ကိုသူမှားတာငါသိရင်တတိဘုရားသခင်မင်းကိုခါနန်ပြည်ပို့မှာအဲ့ကြိုင်ငါယိုးတွေယူသွားတယ်။တော့ယောသက်သေပြီးနှစ်ပေါင်း430ကြာမှမောရှေလက်ထက်ရောက်တာ။ယောသက်နဲ့မောရှေအရန်ကွာနှစ်400ကျော်လောက်ကွာ။ယောသက်သေပြီးနှစ်400လောက်မှမောရှေလူဖြစ်တာ။ထမံကျန်ခန်းကြီး73ငယ်19မှာအဲ့ယောသက်ရဲ့အယိုးတွေကိုတဲ့ခါနန်ပြည်ထိယူသွားတယ်။အဲ့လိုရေးထားတယ်အဲ့ဒါအယိုးနဲ့ပတ်သက်တာ။ပြောချင်တာယောသက်ကလေလူကကောင်းကင်နိုင်ငံတော်ဝင်စားသလိုအယိုးတောင်ခါနန်ပြည်ပို့ခိုင်းတဲ့သူဘလောက်ကောင်းကြီးယူတတ်လဲ။နမနီဒုတိယတယောက်ကတော့ရှောလူရဲ့အယူတရားခန်းကြီး31ငယ်71ကနေ73ထိဖတ်ကြည့်တရား31 71က73ပါရှောလူအယူကြတော့ရှောလူဆိုတော့ကျွန်တော်အလုံးသိတယ်အလွန်ဆိုးတယ်ဘယင်ဒါဝိတ်ကိုအသက်လွတ်လိုက်သတာနောက်ဆုံးသူနဲ့သူ့သား၃ယောက်ဂီလဘောတောင်မှာတရားထက်သေးရအဲ့ချိန်မှာဒီဖိလိတိလူတွေရှိမှသူစစ်ရှုံးပြီးသေးတာသေတဲ့ခါမှာဘာလုပ်တယ်မလဲဖိလိတိလူတွေကအဲ့ရှောလူရောသား၃ယောက်ကိုခေါ်သွားပြီးအဆက်ခွဲတာတုတ်တန်တစမှာအဲ့ဒီအလောင်းလေးလောင်းကိုဘာဖြစ်ချိတ်ထားတာမတကြိုဘူးအဲ့ချိန်မှာပဲရှောလူကိုတိတ်ချစ်ကြတဲ့ဂီလပီယာဘတ်မြို့သားတွေရှောလူကဂီလပီယာဘတ်သားလေယာဘတ်မြို့သားသူ့ဖေနာမယ်ကိရှအဲ့သူ့မြို့သားတွေကဟာငါတို့ဘီရင်ရှောလူကိုကွာဖြစ်စလက်ခအချက်ခွဲထားမယ်တူတူအဲ့လိုမဖြစ်တန်ကြီးဘူးဆိုညအခါမှာသူတို့ဘာလုပ်လဲအဲ့ရှောလူရဲ့သူ့သား၃ယောက်ရှောလူယောနသန်အပိနဒမေလခိယောအဲ့လေးယောက်ကိုသူတို့အလောင်းကိုညခါအဲ့ဖိလိတိလူတွေသင်္ချိုင်းတစပြင်မှာထားထားတဲ့အလောင်းကိုသွားခိုးလာခိုးလာပြီးတဲ့အခါသူတို့ဘာလုပ်လဲအဲ့ဂီလဘီယာဘတ်မြို့မှာပြန်သကြိုလိုက်အယိုးတွေအဲ့ဒါဖတ်ချင်တရားခန်းကြီး31ငွေ71က73ထိဖတ်ချင်ဒါအယိုးနဲ့ပတ်သက်တာဒါကြောင့်ယောသက်အယိုးနဲ့ရှောလူအယိုးတောင်ကိုရတယ်နော်ယောသက်အယိုးကအေးအေးဆေးညင်ညင်သာသာညင်ဝတ်စွာနေပြီးနှစ်430မှာအေးဆေးခဏပြီးသွားရတယ်။ဘာကြောင့်လဲ?ယောသက်ဖယားနဲ့သွားခဲ့လို့ရှောလူကြောက်ပါပဲ။သူမြောင်းလိုက်တတ်ခဲ့တဲ့ကသူတည်တဲ့ခါတော့သူအယိုးညတကောင်သွားခိုးပြီးမှသကြိုရတယ်။အင်းလောက်တောင်အချက်ပွဲသွားတာ။ဒါအယိုးနဲ့ပတ်သက်ပြီးသိစေတာ။ဒါပေမဲ့အဲ့ဒီချက်ကြောင့်ဖယားလူဖြစ်တဲ့ကသူအယိုးထိပြီးသူမြောင်းအသက်ပြန်ရှင်တယ်။ကြွားတယ်နော်အယိုးချင်းတော့။နောက်တတိယအယိုးနဲ့ပတ်သက်တာရှောလူသား9ယောက်နဲ့မြေး2ယောက်ရဲ့အယိုးရှောလူသားမြေး9ယောက်ရဲ့အယိုးပေါ့အဲ့ဒီဇလောင်းတော့ကျွန်တော်တရားဟောဘူးတယ်ဗျကျွန်တော်ဒီမှာကျမ်းစာသင်ဘူးတယ်ချုပ်မှတ်မိလိမ့်မယ်ဂိဘောင်မြို့သားတွေကိုရှောလူမတရားတတ်တဲ့အခါမှာဣသရေလတိုင်းပြည်မှာ၃နှစ်အစာခေါင်းပါတယ်အဲ့ဒါဒါဝိဒ်လက်ထက်ရောက်သွားပြီဒါဝိဒ်ကဘုရားသခင်ကိုမြည်ကျွတ်တိုင်းခင်းမိမှာဘာလို့၃နှစ်အစာခေါင်းပါတာအေးမင်းအရင်ဘယင်ရှောလူကမတရားသူမြောက်သတ်ခဲလို့တဲ့ဂိဘောင်မြို့သားတွေသတ်ခဲလို့ဂိဘောင်မြို့သားတွေသတ်လို့မရဘူးဗျသူတို့မှာဗြိဉ္ဉင်ရှိတယ်အဲ့ဒါတွေပါပြောရင်အချာကြီးပြောရမှာဟိုကျွန်တော်အဲ့ဒါပြောပြခဲ့ပြီးနားထောင်ခဲ့ဘူးတဲ့လူတွေမှတ်မိလိမ့်မယ်ဒါအယိုးနဲ့ပတ်သက်လို့ကျွန်တော်ဆက်ဆက်ပြောပြတော့
အဲ့ချိန်မှာပဲဒါဝိကပြောတယ်ဟာအဲ့ဆိုရင်ကျွန်တော်ဂိဘောင်မျိုးသားတွေဘာလို့ရမလဲဘုရားသခင်ပြောတယ်အဲ့ဂိဘောင်မျိုးသားတွေမင်းခေါ်လိုက်သူတို့ကြည်နဲ့လောက်တဲ့ထီတောင်းမှာသူတို့လိုအပ်တာမင်းလိုက်လျောပေးလိုက်အဲ့ဆိုမင်းနိုင်ငံမှာ၃နိုင်ငံ၃နဲ့အစာခေါင်းမားတဲ့နောက်ပိုင်းမှာငါလုံးဝလွန်သွားအောင်လုပ်ပေးမယ်အဲ့ချိန်မှာဂိဘောင်မျိုးသားတွေကိုခေါ်တယ်ဒါဝိကကဲမင်းတို့ကြောင့်မင်းတို့ငါအရင်ပရင်ရှောလူမတရားတတ်တဲ့ကြောင့်ငါတို့နိုင်ငံတိုက်ပြီးအစာခေါင်းမားတယ်ကဲပြောမင်းတို့ငါရွှေပေးမယ်စိန်ပေးမယ်ဗရမယားပေးမယ်ပြောမင်းကြိုက်တာတောင်းမင်းတို့အဲ့ချိန်မှာဂိဘောင်မျိုးသားတွေကဘာပြောလဲဆိုအားအဲ့ဒါမလို့ခြင်းဦးတဲ့မလို့ခြင်းကျွန်တော်တို့ရှောလူရဲ့သားစဉ်မြေးဆက်ခုနှစ်ယောက်ရဲ့ခေါင်းမဲလို့ခြင်းလားဟာအဲ့မှာငါးခေါင်းရှာရတာလွယ်တယ်ဥမာလူခေါင်းခုနှစ်ခေါင်းရှာရမှာဒါဝိအဲ့မှာအဲ့ချိန်မှာဒါဝိကရအောင်ရှာပြီးအဲ့ရှောလူရဲ့မြေးငါးယောက်သားနှစ်ယောက်ခုနှစ်ယောက်ကအဲ့ဂိဘောင်မြို့သားတွေကိုအပ်လိုက်အဲ့တချိန်မှာပဲအဲ့ဂိဘောင်မြို့သားတွေကယူသွားပြီးအဲ့ခုနှစ်ယောက်လုံးခေါင်းဖြတ်ပြီးတင်းကြိုင်းတစပြင်မှာချိတ်ထားတဲ့အရာတွေကိုဖတ်ချင်တယ်ဆိုရင်တဲ့အရာတွေကိုအသေးစိတ်သိချင်တယ်ဆိုရင်200အခန်းကြီး21 221အငယ်တက်ကနေ14အထိဖတ်ကြည့်အဲဒီဇလန်းရှိတယ်ကျွန်တော်တိချာဝေငှဘူးတယ်ချုပ်မှတ်မိမယ်လို့ယုံကြည်တယ်မမေးတော့ပါဘူးမင်းအားရပါရပြန်ဖြေမယ်လို့ယုံကြည်တယ်အဲ့တော့အဲ့ချိန်မှာပဲအဲ့ဒီဂီးပေါင်းမျိုးသားတွေကအဲ့ရှောလူရဲ့မိငါယောက်ကလာနှယောက်ခုနှစ်ယောက်ကိုတတ်ပြီးအဲ့သင်းကြီးတစားပြန်မှာချိန်ထားတယ်အဲ့ချိန်မှာအဲ့ရှောလူရဲ့ကိုလုတ်တော်အဲအာရဲ့သမီးရိဇပလို့ခေါ်တယ်ရိဇပရှောလူနဲ့ညာပြီးသားနှစ်ယောက်မွေးတယ်အဲ့သားနှစ်ယောက်ကခေါင်းဖြတ်ခံလိုက်ရတယ်အဲ့တော့ဘာလို့လဲအဲ့မျိုးသမီးကအဲ့ဒီသူ့သားလေးနှစ်ယောက်ကိုအဲ့လိုသင်းကြိုင်းတစားပြင်မှာခေါင်းဖြတ်ပြီးထားတော့အဲ့အလောင်းတွေကိုညချိန်မှာကြားတွေခြင်သိက်တွေလာဆွဲမှာဆိုလို့အဲ့သင်းကြိုင်းမှာသူကလေးလပတ်လုံးငုတ်တော့သွားထိုင်ဆောင်မိခင်တယောက်ရဲ့မြစ်တာအာအောင်စရာအဲ့တော့ဒါဝိကကြားတော့ကြားလဲကြားတော့ချက်ချင်းပဲအဲ့ဒီအလောင်းခုနှစ်လောင်းအယိုးတွေကိုယူပြီးဘယ်ကိုယူသွားလဲအဲ့ရှောလူကိုမြုပ်တဲ့နေရာရှောလူမြုပ်တဲ့နေရာမှာအဲ့ဒီရှောလူမီးတွေသားတွေရဲ့အယိုးတွေအားလုံးစုပေါင်းယူပြီးသူဒါဝိဒ်ကဘယ်ကိုသွားလဲဆိုတော့ဂိလပ်ပြီးဇေလရွာကိုသွားပြီးအဲ့ရှောလူအဘကိရှာရဲ့တင်းကြိုင်းမှာအဲ့ရှောလူယိုရောသူ့သား၃ယောက်ယိုရောမြေးမြေ၇ယောက်ရဲ့အယိုးကိုပေါင်းပြီးတခါတည်းသူ့ကိုပြေးလိုက်အဲ့ဒါတင်ဖတ်ချင်နေရာခန်းကြီးနစတဲ့အငယ်73 74ကိုဖတ်ကြည့်73 74 221 73 74မှာအဲတတိယအယူရှောလူသားစင်မင်းကြီးအရှက်တွေကွဲတာအယူမှာတော့မှလေတကိုးရှိတဲ့အယူနဲ့အရှက်ကွဲတဲ့အယူဆိုတာရှိသေးတယ်အီလိရှေရဲ့အယူကတော့အိုးပွေတကိုးပါတဲ့အယူဘာကြောင့်လဲဖျားနေသူသွားလာခဲ့တောင်းစကားလေးတုံးပြောခြင်းလေလူတယောက်ဘလူသေးလေးရေးမချီဦးမိတ်ဆွေဘလို့သက်ရှင်နေရေးကြည့်လူတွေကတည်ခြင်းကိုစိတ်ဝင်စားဒါပေမဲ့ဘုရားသခင်ကအသက်ရှင်ခြင်းကိုစိတ်ဝင်စားသူအသက်ရှင်ခဲ့တဲ့အရာကိုကြည့်ပြီးသူတည်သွားရင်တော့သူသားစဉ်မြေးဆိုဘုရားကောင်းချီးပေးတာတောင်ကျွန်တော်ရဲ့အသက်ရှင်ခြင်းကအရင်ရေးကြည့်တယ်ပြီတောင်သင်အသက်ရှင်ခြင်းကိုလူတွေဘလို့ပြောမလဲအရေးမကြီးဘူးမိတ်ဆွေဘုရားသခင်ဘလို့ပြောမလဲအရေးကြီးတယ်ဘုရားသခင်ရှေ့မှာမှန်ကန်ဖြတ်မှတ်စွာအသက်ရှင်လူရှေ့မှာတော့သူတင့်တယ်ပြီးသားဖြစ်တယ်ဘုရားနာမှာပုံချီးပါစေတောင်ချမ်းစာထဲမှာအယူနဲ့ပတ်သက်တာယောသယုခါရံပြီးရောက်ခဲ့တယ်။ရှောလူယိုသွားခိုးပြီးမှမြှောက်သွားတယ်။ရှောလူမြေးတွေနဲ့သားတွေယိုဒါဝိတ်ကသွားယူပြီးသွားမြှောက်ပြီးရတယ်။ဘလောက်ရှက်ကွဲ။နံပါတ်၄နောက်ဆုံးယိုကပါလဲသခင်ယေရှုခရစ်တော်ရဲ့အယိုးတော်။သခင်ယေရှုခရစ်တော်ကားတိုင်းမှာတက်တဲ့အခါမှာဒီယောမစစ်သားကဒီသခင်ယေရှုရဲ့တစ်ဖက်ချက်မှာလူဆိုးနှစ်ယောက်ရှိတယ်။အဲလူဆိုးနှစ်ယောက်တေမသေးသိကျင်တော့ဘာလို့ခြေထောက်ရိုက်ချိုးပလိုက်အယိုးချိုးပလိုက်ဒါပေမဲ့ကိရှုကြတော့အယိုးမချိုးပြအယိုးတောင်းကြတာပြောဖြောက်မှတ်တော့သူကအယိုးမချိုးစေရအောင်အဲ့လိုပြောထားတာ။နောက်ကိရှုလည်းလည်းရောက်တော့သူက၆တော့ရိုက်မချိုးသူဘာလုပ်လိုက်လဲ။နန်ကြောင်းလှန်နဲ့လှန်ထိုးလိုက်။အဲ့မှာနန်ကြားနဲ့သွေးနဲ့ရေနဲ့ထွက်လာ။အဲ့ဒါသင်ဖတ်ချင်ရင်ယောဟန်ခန်းကြီး၁၉အငယ်၃၂ကနေ၃၄ထိဖတ်ချင်။ယောဟန်၁၉၃၂က၃၄ကိရှုကအယိုးမချိုးဘာလို့ဖြောက်မှတ်တော့ဖခင်ရဲ့သားတော်ဖြစ်တယ်။အောင်ချောင်းနဲ့တော့သူကအယိုးမချိုးစေရဘူးချမ်းသာအဲ့လိုဂရိပီးထားခိရှုရဲ့အယိုးတော်ဘလောက်တန်ဖိုးရှိအယိုးမချိုးသူ့ဘာလုပ်တာလဲနန်ချောင်းကိုထိုးလိုက်တာသွေးနဲ့ရေထွက်တယ်ဒါပေမဲ့ခိရှုကတစ်လုံးစီတာမဟုတ်သုံးရက်မြောက်တော့နေမှာထားမြောက်အာမင်အောင်ချမ်းသာမှာအယိုးနဲ့ပတ်သက်တာယောသက်အယိုးဘုံထင်ရှားတယ်ခိရှုရဲ့အယိုးတော်ချိုးလို့မရသုံးရက်မြောက်တော့နေမှာထားမြောက်တယ်အီလိရှေအယိုးထိပြီးဘာဖြစ်လဲသူများသက်ပြန်ရှင်ရှောလူအယိုးသူများသွားခိုးရတာခိုးပြီးတဲ့ကြောကရှောလူမြင်းမြစ်တွေအယိုးသွားယူပြီးမြုပ်ပြီးရ
ဘုံမထင်ရှားဘူးဒီကနေ့နှုတ်ဘတော်ကပြောတယ်ဖျားနဲ့သွားလာတဲ့သူရဲ့သက်တာမှာသိသွားရင်တော့သူ့ရဲ့ဆုတောင်းခဲ့တဲ့အရာတွေကမျောလင်းချက်ရှိတယ်သူသားစဉ်မြင့်ဆက်တွေဖျားပြန်ဆက်ကြည့်တယ်အဲ့ဒီချက်သိသွားတာတော့မှသူ့မြောင်းသူ့အယူအအကျိုးပြုနေသေးတယ်ဘယ်လောက်တောင်အံ့ဩစရာကောင်းသူအထဲမှာဖျားရဲ့ထဲ့ထားတဲ့ထူးခြားတဲ့တကူတော်တွေကထူးဆန်းနေတယ်တောင်းဒီကနေ့အသက်ရှင်ပြီးမျောလင်းရမဲ့တဲ့သူကဲ့သို့မနေပါနဲ့တရားအသက်ရှင်နေတဲ့တင်မမျောလင်းချက်တွေအများကြီးရှိသေးတယ်သိရင်နာကတ်တွေအများကြီးရှိသေးတယ်သိရင်လက်ပခြင်းတွေနေရက်တွေအများကြီးဖြတ်သန်းရအောင်မယ်နောက်ဆုံးသောကာလရောက်ပြီမဲ့လေသင်ကိုဘုရားအသွေးတော်နဲ့ရွေးဝယ်ထားတယ်သင်ကိုလုံခြုံစွာဖြင့်ကွယ်ကာထားတယ်အဲ့ဒါကိုမမိဘဲနဲ့ဘုရားရဲ့နှုတ်ကပတ်တော်ကိုဆွဲလန်းပါထိုနှုတ်ကပတ်တော်အားဖြင့်သင်သက်တာမှာခိုင်ခန့်ခြင်းရှိပါစေအီလိရှေကခိုင်ခန့်ခြင်းရှိတယ်ဒါကြောင့်အယိုးထိသက်သေပြနိုင်တယ်။ဒီကနေ့ကျွန်တော်နှုတ်ကပတ်တော်နဲ့ခိုင်ခန့်ခြင်းရှိရင်ကျွန်တော်အတွင်းထဲမှာရှိတဲ့ຢာတွေအလုံးမှာဖျားကသက်အားဖြင့်သက်သေထူမှာဖြစ်တယ်။ဒါကြောင့်တည်သွားတာတော့မျောလင်းချက်ရှိတဲ့အယိုးကဘာလို့ယူလဲ။အီလိရှေယူ။ဒါကြောင့်ဒီကနေ့ကျွန်တော်တို့ကယုံကြည်သူများဟာအသက်ရှင်စင်မှာလေမျောလင်းချက်ရှိတယ်။သေရင်လည်းဝိညာဉ်ကောင်းငင်သွားမယ်။ဘာကြောင့်ဖျားကိုယုံနေတော့ကြောင့်ယိုးရင်းချင်းစီထိဖျားသက်သေရှိတယ်။ဒါအီလိရှေကဲ့သို့နှုတ်ဝတ်တော်၌ယက်တီလျက်ခိုင်ခန့်ရင်ထိုကဲ့သို့တက်တီကိုခန်းစားရမှာဖြစ်ကြောင်းအပီးရင်နောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးနေကုန်ချုပ်ချင်ပါတယ်။အဲ့ဒါကတော့ဗာလေးဆိုတခါတော့ကတရားဟောဆရာတစ်ပါးတယောက်ကတရားဟောဆရာတစ်ပါးကဒီတောတွေနယ်တွေမှာသူလှည့်ပြီးတရားဟောရင်းနဲ့တတိသောခါမှာကြောတရောတရားဟောရင်းနဲ့သူကလမ်းမှားပြီးတောဥထဲရောက်တော့တောဥထဲရောက်ပြီးနောက်ဆုံးတောနဲ့သွားတယ်။တောနဲ့တော့သူပြန်မထွက်တတ်တော့အဲ့ချိန်မှာပဲတကယ်တော့နတ်တနေရာလေးရောက်ကိုချင်းသိတကောင်ကသူ့ကိုကြိုက်စားဖို့တုံးဆိုင်ပြေးလာတာတုံးဆိုင်ပြေးလာဟာပြေးလာတဲ့ခါမှာတရားဟောဆရာပြပြသူကဟာပြေးလာတဲ့ချင်းသိကိုသူကကြောက်တော့ကြောက်တယ်ဒါပေမဲ့တရားဟောဆရာဆိုသူကမလုပ်သေးဆိုချက်ချင်းပဲဒူးထောက်ပြီးသူဆွတ်တောင်းတယ်ဖျားသခင်ဟိုမှာချင်းသိကတုံးဆိုင်ပြေးလာတာအဲဒီချင်းသိရဲ့စိတ်သေးကိုခရိယန်စိတ်တက်ထည့်ပေးပါအမေသူဆွတ်တောင်းတကယ်ပဲဗျာသူဆွတ်တောင်းပြီးမတက်ရတော့အဲ့တုံးဆိုင်ပြေးလာတဲ့ချင်းသိကလေခရီးရန်စိတ်တဝင်သွားလို့လားမသိဖြည်းဖြည်းချင်းလမ်းလျှောက်လာတာအမေယုံကြည်သူတွေလည်းတခါလေဖျားရှိခိုးကြောင်သွားကန်နေဆိုအေးစိတ်ပဲလာတာအာမင်းဆိုမှအမသွားသွားရောက်သွားတာဒါဒီထဲမှာတော့မပါပါဘူးယုံပါလေတရားဟောကြနားထောင်မယ်ဆိုအေးစိတ်ဖွင့်လာအော်မလေးဟိုချင်းသိကလည်းခရီးရန်စိတ်တဝင်သွားတော့အမေနူးညံ့သိမ့်မွေ့သွားတယ်အေးစိတ်စိတ်ပဲလမ်းလျှောက်လာတာလမ်းလျှောက်လာပြီးတရားဟောဆရာနားလည်းရောက်ကောချင်းသိကတရားဟောဆရာကိုကြည့်ပြီးတော့ဒူးထောက်ပြီးဆွတ်တောင်းဘလို့ဆွတ်တောင်းလဲကိုတော်ချပြီးအစာကျွေးဂျေဇူးကြီးလာအိုအဖအာမင်းဆိုတရားဟောဆရာကိုကောက်စားပလိုက်အဲ့တော့ဒီဇလန်းကိုကြည့်တဲ့အခါရှင်သိမ့်မမှောင်တရားဟောဆရာမှားတော့တာတကယ်လို့သူကဆွတ်တောင်းရမှာဆိုကြည့်ရဟာဘုရားသခင်အဲ့ဒီရှင်သိမ့်ကိုကျွန်တော်မကတ်ရအောင်အဲ့ရှင်သိမ့်ကိုတားပေးပါဆိုပြီးပြီဗောရှင်သိမ့်ပြန်ထွက်သွားမှာဘာလဲခရိယန်စိတ်တက်ထဲ့ပေးပါချင်းသိကခရိယန်စိတ်တက်လဲဝင်တော့အမလေးနူးညံ့သိမ့်မွေ့သွားပြီးခရိယန်ယုံကြည်သူတွေကအစာမစားခင်ဆုတောင်းပြီးမှစားတာလေအဲ့တော့ဘာဖြစ်လဲခရိယန်ချင်းသိကခရိယန်ဖြစ်သွားပြီးဆိုတော့ဩတရားဟောဆရာကိုကြည့်ပြီးဩဘုရားသခင်ငါ့ကိုပေးတဲ့အစာပဲစားလိုက်တာသေရောဒါတော့အဖြစ်ပြပြောပြတာပါဒီကနေ့ဆုတောင်းတာတစ်ခါလေးလေးဟိုသွယ်ဝိုက်တောင်းစရာမလိုပါဘူးဒိုင်းရိုက်ပြောဘုရားကသိတယ်သိတယ်သူနားညောင်းတယ်ပြောတဲ့တိုင်းသူလုပ်ပေးမှာပြောတဲ့တိုင်းလုပ်ပေးမှာအဲ့ခါကျကျွန်တော်ကသွေဝိုက်ပြီးဖေရောက်ပြောတော့ဆူတောင်းခြင်းဆိုတာစနစ်မကျလေရတယ်အနှစ်ပိုင်းဖေရောက်အဖြစ်ပြီးပါတယ်ဒါကြောင့်တရားဟောဆရာချင်သိကိုခရိယန်စိတ်တက်ထည့်လိုက်တာသူအစားခံလိုက်ရတယ်ဘောင်းလဲဆိုခရိယန်တွေကအစားမစားခင်တမင်ဆူတောင်းပြီးစားတာမှချင်သိကလည်းဆူတောင်းပြီးစားလိုက်ပြီတကယ်တော့ကျွန်တော်ကလေးလေးနက်နက်တိတိကျကျတောင်းတာတော့ဒီကနေ့အားပေးခြင်းပါလေတိတိကျကျတောင်းဖျက်သခင်ကအဖြစ်ပြီးတယ်တိတိကျကျမြှော်လင့်တိတိကျကျယုံဖျက်သခင်ကသိငယ်ယုံကြည်ခြင်းကိုအကောင့်ထဲပေါ်ပြီးမှဖြစ်တယ်။ဒါကြောင့်အီလီရှေရုရဲ့ယုံကြည်ခြင်းကိုအယိုးဒီအကောင့်ထဲပေါ်ပြီးတယ်ဖျား။သိငယ်ယုံကြည်ခြင်းတိုင်းအကောင့်ထဲပေါ်ပြီးမှဖြစ်ကြောင်းအပီးရင်ကျွန်တော်ဒီကနေ့သင်ခန်းစာနေကုန်းချုပ်တဲ့တကြောင်ကျွန်တော် Prophet Elijah နမိတ်လက္ခဏာ9ခုပြုလုပ်ခဲ့တယ်။နောက် Elisha 14ခုပြုလုပ်ခဲ့တယ်။အဲ့9ခုနဲ့14ခုကိုကျွန်တော်တောက်လျှောက်ပြောပြီးတဲ့အခါမှာနေကုန်းချုပ်သွားမှဖြစ်တယ်။ Prophet Elijah ရဲ့ပထမဆုံးနမိတ်လက္ခဏာဣသရေလပြည်မှာမိုးခေါင်မယ်ဟုကြော်တင်ကြိုတင်ဟောခဲ့တယ်။ပြောတဲ့အတိုင်းဖြစ်တယ်နမနိကရောဇရိတမျိုးကမုဆိုးမရဲ့သားငယ်ကိုအသက်ပြန်ရှင်စေခဲ့တယ်တကယ်ဖြစ်ခဲ့တယ်ကောင်းငင်ဘုံကမိကြဖို့သူဆွတ်တောင်းခဲ့တယ်ဒါပရိုဖက်အေလိယားရဲ့တတိယမြောက်နမိတ်လက္ခဏာ
Number Liga move you have suit down at the game move you again. Number nga na book the song gen to Aha mene Jezebela a chudin prophet you get it. The cave to pure time Aha ne Jezebela ha the cake a shut the gwen at the song gaya. Elia Bioget time. Number Chagaro Akazi meant the image on to Bioget. Number Conegaro, Jordan Nicol, Nachan Quesigate. That Elia in America and Quanhu. Eli Shay and American Saliguma, number take a Macauno, Jigo, Tansen, Biji, Chusigate. Number Negaro, Matime, Jude, Lulim, you, Liza Nayago, Woma Tokai Sigate. Number Thongaro, Momba, Bigo, Sit Tide, Gama, Ethrela, Bianbagan, the Guni Bigate. Number Liga or Mosoma, a Sigo, Dubabi, a Chui Piatanam, she shan bigate. Number Nagar or Shoot name, you do yet Tago at the Biashinzigate. Number Choga, a sa, a sick thin idiot, a sago, a sick dog, Pesha bigate. Number Conegaro, Lu de Yato, Sazia, Bobby, Jimwigate. Number Shiga, Nima, yet Nuna, Jokinzigate. Number Kugaro, Jidem, Yogdore, Passingo, Bolo, Posigate. Number the Segaro, Shuri, Ludogo, Legia, Pansizigate. Number Satega, Shamarimu, Machon, Tui, Nia, though. A Sakama, Jim, Bigani, Lumia, oh, to look some bigate. Number Seneca, Baha, Death, the man, who prophet Bugate. Number Satonga, Yahosha, a Sia, Nime, who. To Yongji Jen and one can get it, die, Yahosha nine it. Never sell lady in now song leader or Eli Shay a Yogo TV, the though to the Yashing it. Chana do Yokchenzi die, Prophet Elia, Eli Shay yet, Namila Kanamia Lila though to Anlo, Eri Namila Kanata, the Gumia, they know Atata, they know Midansu, they know Winching, Nyama Pina, Gabaji Poma, Tayabazi, look, sit down, Gaunji P, Nigon Cholure, Chana do Yokchenzi, I go Piake, Gaunji P, Bazi. General Napa, Taukchani, Pieter de Jong, Neman Sano Jenny, Lena, you were my general piano, so mame, Napa thing answer, did the Kutome. General Alun take the dinner thing answer, which are Toma Chipari, Alun Gupia Gamchi Pivazi, God bless you, oh, sit down Javazo, Piat Kating in Chaya, Dorigazagati, Sausia, Pisiva, Nalona, Mamia Suiziva, Mapianine, Yago, Pisi, Nina, Tavia Piava, Mayanine, Yago, Yazida, to Shimpiat Kima. Sigbia one in a do go one yon see de pia. Tay in no ma a yoti de go biare piaha guru chelo grona ma bonji bazi. Now you need to shoot do rima. One engine sigbia chinchi guajin go chuijin shi and tata mu piba. Bono wins out to mia shi ye, jashide midazu nithing moon and gua sikta taji jump chisiba. Yoga kanzani do to the anlo yoga rega lum yon chin piba. Nalona ma, chigweni, nalona ye, danya, anari, chessiva. Muni jayo do anum kaunchi piba, to the degree, muni jayo de len wana cho. At the least, a di piadke kaunchi pilu, chisu dene, gorodago, dita kaunchi pilie. She do the dane payeba, migim chite, adi milune, what midazu anum, boma kaunchi pido muba, to the mintiza, at the certain him piba e. A sentinji twanlie, miba, buba, mian, shima, mina, polano tap, chessiva. ကျွန်တော်နာမည်မဖော်ပြပေးမယ်မွနိရှင်နေအားလုံးတက်ရှိကျမ်းမာအနာငိမ့်ပါစေကောင်းစားကြွယ်ဝခြင်းပြဝဖို့ရန်အတွက်ကောင်းကြီးပေးပါဤမင်္ဂလာနှစ်ပတ်လည်ကြောက်တော်သူများကောင်းကြီးပေးတော်မူပါကိုရရှင်ချစ်တော်သမီးကြီးဒေါက်သေးဗျူကောင်းကြီးပေးပါသူရဲ့အလုပ်တွေတိုးတက်အောင်မြင်လျက်ကောင်းစားစေတော်မူပါဆရာပါမုံကျမ်းမာခြင်းအားနည်းတဲ့ပြောပါတယ်သာပြီကျမ်းမာစေပါဒီကနေ့ကြည့်ရှုခွန်အားယူနေတော်သူအားလုံး
mian kaumji biro muba. Tutpe seoke mountain and guamidazu mian kaumji biba. Bono wins out of pete, jerry a ten dog jidis, seosoikuli, and did okemi to janshide. Taz and Misa go nothing muko ane kaumji tayosido muba. Tutpe tenoye ten to tenamia, online break the mia, anu kaumji biba. Digini online and is sit down jet tempiado. Do allo ye sit down jet de nan yang no muba, a chibi or muba. Chayare diazga, the alu and alunda, mammy, soziba. General Anlongo, Name, like, sit down, pigeon be met. Pierre the King, Zabing, Urong, ye daughter, Piaha, through Timbiare, sit down, Jago, General, need I sit down, Kamji Pira, Goro, Tizoma, Eddie, sit down, Jadi, Along Piwazi, let you shoot to Anlong yet, Tata, can I say when ye, A, Midanzu, Anlongo, Piaia, let all the Gala, Semia, Tauba, Nomuba, to the mean no run, and what to Kimon, then through Midanzu, ye, Longan to the Omnizaba. Piaia let all the Alungo something no muba. Grow to pit, Pirene dine saligu loma. Yang the chin and what long chung quagaji. Lubidari, Alung ye chani de meyri, tobiba. Bibiari, came with ziba.
Papia, Chongnongyan Kaintayo, Dumyan Lumyong Chene, Gamji Biba, Yenija, Riazgadi, Along Yan Alona, Mamia Sweziba, Yamabi, we don't got chin either to the Gamji Biba, Biba Nangan Didi got chin, chin, do Dumyan Gamji Biba, Muba, my e, Migba, Mia, Tata, Chamadru, Tavi, Chamaziba, Gro, Gro, Mamia Tiran, Edwa, Kimon, the Guzzon, Edwa, Midazu, Alupo, Gamji Biba, Yeni Sudan, and Elozo, Nanya, Mami, Chow, Camido, Pia, Mitaro, Daro, Yishukredo, Pia, Jesudo, Doka Yavi Chain Duka Shidi Kala Lambia Busa no the Shino win of Pia Gwega Jin Sama Jin Gwa A Yoti on Tati Biare Goroya Dguro Gamji do the Jishu Kwan you do Mian and Gwa Tasai do Indu Indamya Myama Bine Gabaji Bodo Gala Semye Gamji Pyabyata Yavdi Shit Dini Bazi do Ami Jesu de Mare Jishu Kwan you do Mia Ying the Chenta Yao Bazi Shalom. See the shoes, eh?